ဆာလံချံခန်းကြီးတရား46အငယ်1မှ5အိုးငါဝိညာဉ်သာရဖျားကိုချီးမွမ်းလောငါဒီအသက်ရှင်စဉ်ခါသာရဖျားကိုချီးမွမ်းမည်ငါဖြစ်စဉ်ကာလပတ်လုံးငါ၏ဖျားသခင်ကိုထောမနာတည်ခြင်းဆိုမည်မင်းများမှဆောက်၍မကဲတင်နိုင်သောလူသားကိုမကူးစားကြနှင့်သူသည်အသက်ထွက်၍မြေသို့ပြန်သွားတတ်၏ထိုနေ့ချင်းတွင်သူ၏အကြံစီတို့သည်ပျက်စီးကြ၏ယာကုပ်အမျိုး၏ဖျားသခင်မဆတော်မူသောသူမိမိဖျားသခင်သာရဖျားကိုမျှော်လင့်သောသူသည်မင်္ဂလာရှိ၏ငွေ6မှ10ထိုဖျားသခင်သည်ကောင်းကင်မြေကြီးသမုတ်တရားနှင့်တကွအရရ၌ရှိသမျှတို့ကိုဖန်ဆင်းတော်မူ၏တစ္ဆာတို့ကိုအစဉ်အမြဲစောင့်တော်မူ၏ညင်စေခြင်းကိုခံရသောသူတို့အားတရားပြုတော်မူ၏ငတ်မသောသူတို့ကိုကြွေးမွေးတော်မူ၏အရပ္ပယသည်ချုပ်ထားခြင်းကိုခံရသောသူတို့ကိုလွတ်တော်မူ၏အရပ္ပယသည်မျက်စိကမ်းသောသူတို့ကိုမြင်စေတော်မူ၏အရပ္ပယသည်နှိမ်ချသောသူတို့ကိုကြွပင့်တော်မူ၏အရပ္ပယသည်ဖြောင့်မတ်သောသူတို့ကိုချစ်တော်မူ၏အရပ္ပယသည်ဧည့်သည်တို့ကိုစောင့်မတော်မူ၍မုတ်ဆိုးမှနှင့်မိဘမရှိသောသူတို့ကိုထောက်မတော်မူ၏မတရားသောသူတို့၏လမ်းကိုကကွေ့ကောက်စေတော်မူ၏အိုးစီအုံမျိုးဒီပြန်ခင်ဒီဟုသောဒါဝရဖျားဒီကာလအစဉ်မြဲကဘာဆက်ဆက်ဆိုးဆန်တော်မူလက်တန်တည်းဟာလေလုယာ